2020ထွေထွေရွေးကောက်ပွဲကိုလွတ်လပ်မျှတပြီးအများယုံကြည်လက်ခံတဲ့အထိဝင်လင်းမြင်သာမှုရှိစေရန်တန်ဓိဋ္ဌန်ချထားပြီးစစ်ပေးရှောင်များမဲပေးနိုင်အောင်မှလှုပ်ဆောင်သွားဖို့ရှိတယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်နဲ့ရန်ကုန်တိုင်းဒေသကြီးတာဝန်ခံဦးမြင့်နိုင်ကပြောပါရယ်။ဇွန်လ24ရက်နေ့ကရန်ကုန်တိုင်းဒေသရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲရုံးမှပြုလုပ်တဲ့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့ရန်ကုန်တိုင်းဒေသအတွင်းရှိနိုင်ငံရေးပါတီများရွေးကောက်ပွဲဆိုင်ရာကဏ္ဍဆောင်မှပါဝင်ပတ်သက်သူများနဲ့တွေ့ဆုံဆွေးနွေးပွဲမှာဦးမြင့်နိုင်ကအဲ့ဒီလိုထည့်သွင်းပြောကြားခဲ့တာပါ။လူဆောင်ရတဲ့ဥတီချက်ကတော့2020ကျွန်တော်တို့အထူးထူးရွေးကောက်ပွဲကြီးမှာကျွန်တော်တို့တောင်းရွေးကောက်ပွဲကော်မရှင်ကအနိုင်ငံချထားတဲ့ဥပဒေနဲ့ညီလွတ်လပ်ရမယ်မျှတရမယ်အများယုံကြည်လက်ခံရမယ်ပိုလိမြင်သာရမယ်ဘဲဆန္ဒရှင်ပြည်သူရဲ့ရလအမှန်ကိုထုတ်ပေါ်နိုင်ရမယ်ဆိုတဲ့ဥတီချက်5ရပ်ပေါ်လေးဒါလေးနဲ့ကျင်းပပေါ်လို့ကျွန်တော်တို့ပထမဆုံးကျွန်တော်မဟာဗျူဟာစီမံကိန်းဆိုပြီးတော့ရေးဆွဲပါတယ်အဲ့တော့မာဘီဝါစီမံကိန်းမှာမှာအချက်17ချက်နဲ့ကျွန်တော်တို့ဘယ်အဆင့်ပြီးရောဘာပြီးရောဘာဆောင်ရွက်မယ်ဆိုတဲ့အချက်တွေရှိပါတယ်အဲ့လိုဆောင်ရွက်တဲ့နေရာမှာကျွန်တော်တို့2010 2015 2019 2018 2019ဒီရွေးကောက်ပွဲတွေထွေထွေရွေးကောက်ပွဲတွေဂျာပြတ်ရွေးကောက်ပွဲတွေရဲ့ဟိုအတွေ့အကြုံတော့မူတည်ပြီးတော့ဒီ2020ကတော့ကျွန်တော်တို့ကိုယ်တော်အားကောင်းတဲ့စမနဲ့ရုပ်ောက်ပွဲကြီးကျင်းပနေအောင်ကျွန်တော်တို့လက်ဆိုင်ရတိုင်းစင်ခရိုင်စင်မြို့တဲ့စင်ဒါတွေအားလုံးဘူးဘောပါဝါနိုင်တော့ကောင်းမယ်ဆိုတဲ့သဘောနဲ့ဒီကျွန်တော်တို့တွေ့ဆုံမှုစီမံချက်ကလေးကိုရေးဆွဲပြီးတော့ဆောင်ရွက်ခြင်းဖြစ်ပါတယ်ရှင်ပြောင်းလုပ်သားတွေစပေးရှောင်တွေမဲ့ပေးနိုင်ဖို့စီစဉ်ထားတာနဲ့ပတ်သက်လို့လည်းဦးမြင့်နိုင်ကအခုလိုပဲပြောပါတယ်စပေးရှောင်တွေမတန်သွားနေစတဲ့ပုံအားလုံးကျွန်တော်တို့မဲဆန္ဒပေးပိုင်မှုရှိတဲ့လူတွေပန်သမျှခေဆန္ဒမဲပေးဖို့နဲ့ဘုစီစဉ်ထားတယ်စစ်သေးရှောင်းတွေဒီဘယ်ဒီကဘယ်နေရာမှာရောက်နေတယ်လဲရှင်ပြောင်းလုပ်သားတွေဒီဘယ်နေရာမှာဘယ်နေရာတွေမှာရောက်နေတယ်ဒါတွေလည်းကျွန်တော်တို့စည်ရင်ကောက်ခံမှုပါပါတယ်အဲ့တော့သူတို့တွေဒီဘယ်နေရာမှာရောက်နေကြတယ်ဘာနေရောက်ရှိတယ်လဲဒီရဲ့ data တွေရတဲ့အခါမှာဆိုရင်သူတို့ကိုကျွန်တော်တို့2020ရွေးကောက်ပွဲကျင်းပတဲ့အခါမှာဘယ်လိုဆန္ဒမဲပေးနိုင်မှာလို့မလဲအဲ့ဒီနေရာတွေမှာတွားပြီးမဲပုံဒီလုံမလားစတဲ့ပြင်ဒါတွေကကျွန်တော်တို့အချက်တည်းအားလုံးရရှိတဲ့အခါမှာသူတို့ကိုလည်းပဲမကြင်ရအောင်မဲပေးပိုင်လို့ရှိအောင်ဆိုပြီးတော့ကျွန်တော်တို့ကလျာသာထားပါတယ်2020ရွေးကောက်ပွဲအတန်းတနိုင်ငံလုံးအတိုင်းအတာနဲ့မဲဆင်းကို3လအတွင်းပြုစုသွားဖို့အီမန်ထားပြီးမြို့နယ်တိုင်းအားလုံးလိုလိုမှာရွေးကောက်ပွဲကျင်းပသွားနိုင်အောင်ရထားတယ်လို့လည်းဦးမြင့်နိုင်ကပြောပါရယ်ပုံမပြည့်စုံတဲ့မဲဆင်းဖြစ်အတန်းသက်ဆိုင်ရာအထွေထွေအုပ်ချုပ်ရေးဦးစီးဌာနလွှင့်မှုကြီးချုပ်ရေးဦးစီးဌာနများကအဓိကကျပြီးသူတို့ရဲ့အင်တိုင်းအားတိုင်းပူးပေါင်းပါဝင်မှုနဲ့ဆောင်ရွက်သွားမယ်လို့လည်းဦးမြင့်နိုင်ကဆိုပါရယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်နဲ့ရန်ကုန်တိုင်းဒေသအတွင်းရှိနိုင်ငံရေးပါတီများရွေးကောက်ပွဲဆိုင်ရာကဏ္ဍဆောင်မှပါဝင်ပတ်သက်သူများနဲ့တွေ့ဆုံဆွေးနွေးပွဲမှာရန်ကုန်တိုင်းဒေသရွေးကောက်ပွဲကော်မရှင်အဖွဲ့ခွဲအတွင်းရေးမှူးကရန်ကုန်တိုင်းဒေသအတွင်းမဲဆင်းပြုစုခြင်းလုပ်ငန်းအခြေအနေတွေကိုရှင်းလင်းတင်ပြတာတက်ရောက်လာတဲ့နိုင်ငံရေးပါတီများနဲ့ရွေးကောက်ပွဲနဲ့ပတ်သက်တဲ့အဖွဲ့တွေဘက်ကမေးမြန်းမှုတွေကိုပြန်လည်ဖြေကြားတာတွေပြုလုပ်ခဲ့တာဖြစ်ပါတယ်